ဟုတ်ကဲ့ရုပ်တံဇလန်တွဲဆိုလို့ရှိရင်ဗကံမျိုးသူအခုဒီလာမယ့်ဒီ November 29ကျလို့ရှိရင်ထွက်မယ်ပေါ့နော်ဥမောင်ရိုက်ကူးထားတဲ့ဒီဗကံမျိုးသူလေးကညီမတို့ဇလန်တွဲလို့မဟုတ်ဖ ೇನೆ ရုပ်ရှင်လို့ရိုက်ထားတဲ့အတွက်ဟိုတကယ်ကိုရုပ်ရှင်အောင်မှာကြည့်တယ်လို့မျိုးခံစားရမယ်ဟိုနေရာရအစမြန်မာရဲ့ရဟန်းချစ်တဲ့ဒီဗကံမြေမှာရိုက်ထားတဲ့အတွက်အာကြိုက်ကြမယ်လို့မျှော်လင့်နေပါဝင်ထားတဲ့အနုပညာရှင်တွေအားလုံးကလည်းစူးစမ်းပန်းစားနေဒီအနုပညာရှင်တွေမကဘူးပေါ့နော်တကယ်ကိုဒါဟို Twitter ရောဒါအသက်အဖွဲ့တွေရောအားလုံးကပါဝင်ပြီးတော့အဖြည့်ထားတယ်ပေါ့နော်ဒီကားလေးကိုအပင်မဲခံပြီးရိုက်ကူးထားတယ်ဆိုတော့ဒါကျင်းနေလိမ့်မယ်လို့မျှော်လင့်နေဟိုအစ်စ်အနေနဲ့ဆို2019ဒီလာဇန်းမှာဒီ Torres Reef Protection ပေါ့ပကံမျိုးသူထုတ်လုပ်တဲ့ဒီ Protection နဲ့ဇက်ကားဒီဇက်လန်းတွဲတစ်ခုရိုက်ဖို့ရှိပါတယ်ဟုတ်ကဲ့ပြုံးလိုက်တိုင်းနတ်ပြားတွေကတခါနဲ့ရှာဆောင်းလာချူစီပြန်လာပြီနော်ဗကံမှာတော့အများကြီးပဲပေါ့အမှတ်ကြရရတော့ဟိုတော်တော်များတယ်ဟိုအဲသွားတဲ့နေရာကြီးကလည်းအားလုံးကအမှတ်ကြရကြီးပဲဖျားကြီးပြီးတော့ဒီချောင်းကျိုးချောင်းကြားတွေကတကယ်ဟိုတိတ်ပြီးတော့ဟိုမသွားကြသေးရဲ့ဖျားကြီးအစာကုန်တိရဲ့ပေါ့နော်ဆိုတော့ဒီဗကံမြေမှာတော့အမှတ်ကြရအများကြီးပဲပြီးတော့လောလောလတ်ဆိုလို့ရှိရင်2014ဆိုရဲရုပ်ရှင်ကားပေါ့နော်ဥမောင်ရိုက်ကုမရုပ်ရှင်ကားကိုဒီဗကံမှာတွားရိုက်ဖို့ရှိပါတယ်ဟုတ်တယ်ဗကံအဲ့တုန်းကဆို3လခွဲလောက်ကြာခဲ့တာဆိုတော့လေအမှတ်ကြရရောအများကြီးရှိရဲ့အခုလည်းဒီအမှတ်ကြရကိုကိုရိုင်းပြန်ပြီးတော့ဒါဗကံမျိုးသူမှပြန်ကြည့်ရမှာဆိုရင်ခုန်နေပါတယ်ပစောင်းနိုင်ရတော့ဗကံမှာပဲရှိမယ်ဗကံ20ရက်နေ့ဆိုတွားမှာဆိုတော့ဗကံမှာပဲရှိပြန်မယ်ကိုကဗကံကိုအရန်ချစ်တယ်ဗကံကဒီအားလုံးနဲ့ဟိုအားလုံးကရိုးသားကြတယ်ပြီးတော့ချစ်မှုကောင်းကြတယ်ပြီးတော့ဗကံရင်မှာအမြဲတောပြစ်တာဆိုအကြော်ရီသွားစားပြစ်တယ်ပြီးတော့ချိုင်းရီတောပြစ်တယ်အရန်ကြိုက်တယ်အရာလေးချိုင်းရီဆိုချူချူလေးတွေပေါ့နော်ဒါအားလုံးကဒီလိုမျိုးမျိုးနားလို့ရှင်ရင်အာပါဝင်တဲ့တရုတ်ဆောင်တွေအားလုံးကလည်းနားလို့ရှင်လို့နားရက်ဆိုရင်အားလုံးကအဲ့လိုပျောက်သွားကြတယ်ဖျားရီရှောက်ဘူးကြတယ်ပြီးတော့အဲ့လိုဟိုဒီဒေတာထွက်တဲ့အစားအစာရဲ့ကြောက်စားကြတယ်အဲ့လိုမျိုးကြီးအမှတ်ကြိုက်အများကြီးပဲဟုတ်စီးမှုတယ်အခုပကံမျိုးသူကားမှာတော့လျှောက်က e-bike ပကံမျိုးသူတယောက်ဆိုတော့လေ e-bike စီးရတယ် e-bike နဲ့ဖျားဆောင်လျှောက်ခူးတာလေးပါတယ်ဆိုတော့ကျွမ်းနေပြီမင်းတို့ရိုက်ကူးတဲ့အချိန်ကအဲ့တုန်းကဖျားဘူးရာသီဖြစ်တယ်ဆိုတော့တခါလေရိုက်ကူးတဲ့နေရာမှာလို့ဖျားဘူးတွေနဲ့ပရိသတ်တွေနဲ့အများကြီးဆုံတွေ့ရတယ်ပြောဖို့လည်းကောင်းခဲ့ပါတယ်တကယ်ကိုဒါမှတ်ကြရပါပဲဟုတ်ကဲ့ပါအခုလို့ဆိုတော့ပကံမျိုးသူလီလာဖို့ရှိရယ်ဆိုတော့ဒါမီလဲကိုရိုင်ရှင်ခုံနေတဲ့ကားလေးပရိသတ်တွေလည်းဒီထွေလာမှတင်အဲကြိုက်နှစ်တက်နိုင်မယ်လို့မျှော်လင့်နေနောက်ထပ်ခြွေလာလည်းအများကြီးထွက်ဖို့ရှိရယ်ပြီးတော့နောက်ထပ်ဟိုပရိသတ်တွေအမျိုးဇလန်းတွဲမရိုက်ဘူးလားလို့မေးနေရယ်ပေါ့နော်အခုမရိုက်သေးဘူးလားဆိုတော့တင်းအစ်စ်အနေနဲ့ကတော့ဒါရိုက်ဖို့ရှိရယ်ကာရက်တာအစမ်းလေးပေါ့တခါမှမလုပ်ဘူးတဲ့ character အောင်မှဒီဇလန်းလေးလည်းထူးထူးဆန်းဆန်းလေးဆိုတော့အာမရိုက်ဖြစ်မယ်ပြီးတော့ရုပ်ရှင်ကားရတော့စတိုက်ရိုက်ဖြစ်ဖို့ရှိပါတယ်အမေအပိနေပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်